မရှိလားနစချောင်ရက်ကအစ်စရိဝင်ကြီးချုပ်ဘက်ဂျမင်နေတန်ယာဟုဟာကာဂွေဝင်ကြီးယိုအက်ဖ်ဂါလန်ကိုယာရုမထုတ်ပယ်လိုက်ပြီးတဲ့နောက် နိုင်ငံတော်အကြီးစားဆန်တာပြဝဲတွေဖြစ်ပွားခဲ့ပါတယ်။ကာကွယ်ရေးဝန်ကြီးဂါလန်ဟာအစိုးရနဲ့သဘောထားချင်းဆန့်ကျင်ွယ်နေပြီးနောက်အကြီးကျယ်အငင်းပွားနေတဲ့တရားရေးစနစ်ကိုကြီးကြီးမားမားပြောင်းလဲပြင်ဆင်မဲ့အစီအစဉ်ကိုရပ်တန့်မှုတိုက်တွန်းခဲ့ပြီးတရားအကြောင်းမှာရာထူးမှထုတ်ပယ်ခံခဲ့ရတာဖြစ်ပါတယ်။၎င်းရဲ့ရာထူးမှထုတ်ပယ်ခံရတဲ့တွင်ပြည့်နှံ့သွားချိန်မှာတော့နိုင်ငံတော်တောင်းတဲ့ခြည်ရဲ့ဆန်တာပြသူတွေကညာနဲ့အခြေလမ်းမော်ထွက်ဆန်တာပြခဲ့ကဆန်တာပြသူအများပြားကအပြာနဲ့အဖြူအောင်ရှိတဲ့ဣစရီအလံတွေကိုဝေယံကန်ဆောင်ခဲ့ပါတယ်။ဆန်တာပြလူတွေက ရာဝန်ကြီးချုပ်နေတရာဟုရဲ့နေအပြင်ပမှာစုဝေးခဲ့တော့လွန်ဂျိုအီးရပိတ်ဆို့ထားမှုကိုချိုးဖျက်ဝင်ရောက်မှုတွေလည်းဖြစ်ပွားခဲ့ပါတယ်။နေတရာဟုရဲ့အမျိုးသားရေးနဲ့ပါတာရေးညွန့်ပေါင်းအစိုးရအာဏာရလာခဲ့ပြီး၃လခန့်အကြာမှာအထင်ကြီးတရားရေးစနစ်ပြုပြင်ပြောင်းလဲမှုအစီအစဉ်နဲ့ပတ်သက်ပြီးသဘောရွက်လဲမှုတွေအကြီးအကျယ်ဖြစ်ပွားလာခဲ့ပြီးနိုင်ငံရေးအကြက်တဲစီကိုတက်ဆင်းကြရောက်ခဲ့ပါတယ်။နိုင်ငံတော်လွန်ဂျိုအီးဟာ ငိုင်းကစားပွဲရဲ့ဖွဲ့ဖဲတစ်ချက်မဖြစ်တင်ပါဘူးနေတန်ယာဟုဟာမကြော်တဲ့နေစီကိုကြော်လိုက်ပါပြီလို့အတက်ကန်ကောင်းဆောင်များဖြစ်တဲ့ရေယာလာပိနဲ့ဘန်နီကန့်စ်တို့ကပူရဲကျင်ညာချက်ထုတ်ပြန်ခဲ့ပါရယ်အမျိုးသားလုံခြုံရေးကိုထိ kait စေမဲ့အစီအစဉ်မှအခုကြီးမပေးကြဘို့လဲ၎င်းတို့ကနေတန်ယာဟုရဲ့လစ်ကူပါတီဝင်တွေကိုတိုက်တွန်းခဲ့ပါရယ် ကာကွယ်ဝင်ကြီးအာရာရုမထောက်ပေကြောင်အစ္စရေဝင်ကြီးချုပ်ယုံကထောက်ပြန်စင်ညာခဲ့ရမှာ၎င်းရဲ့နေရီကိုမိသူနဲ့အစားထုတ်ခန့်အပ်မယ်ဆိုရနဲ့အခြားအသေးစိတ်အကြောင်းအရာတွေကိုဖော်ပြခဲ့ခြင်းမရှိပဲဝင်ကြီးချုပ်ဘက်ဂျမင်နေတန်ယာဦးကကာကွယ်ဝင်ကြီး UF Garland ကိုထောက်ပေဖို့ဆုံးဖြတ်ခဲ့တယ်လို့သာဖော်ပြခဲ့ပါတယ်အဲဒီနောက်မကြာမီမှာအသက်64နှစ်အရွယ် Garland ကအစ္စရေနိုင်ငံရဲ့လုံခြုံရေးဟောင်းမိမိရဲ့အကြီးအကဲဆုံးတာဝန်ဖြစ်ပြီးရှင်းဟာမိမိအတွက်အကြီးအကဲဆုံးရာသက်ပန်တာဝန်မဲ့ဖြစ်တယ်လို့တွစ်တာမှာရေးသားခဲ့ပါတယ် ပြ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 ောလဲမှုအစည်းအဝေးတွေဟာနိုင်ငံလုံးကျောင်းကြီးအတွေ့အထင်သာမြင်သာရှိပြီးချက်ချင်းနိုင်ငံတ aya မှုရှိလာနိုင်တယ်လို့ရည်တဲ့ပုံကြုတ်ကြီးဟာဂါလန်းကသတိပေးခဲ့ပြီးရင်းအစည်းအဝေးတွေကိုရပ်တန့်ဖို့တိုက်တွန်းခဲ့ပြီးနောက် နေတရာဦးက၎င်းကိုဖေရှာဖို့အဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒီချိန်မှာတပ်မီးအကြိုးအွဲ့အတွက်ဘယ်လိုစဉ်စားမှုမျိုးပဲဖြစ်ဖြစ်ဘယ်လိုပေးဆက်မှုမျိုးပဲဖြစ်ဖြစ်လှုပ်ဖို့အသင့်ပါပဲလို့ကာလန်းက၎င်းရဲ့ရုပ်တံမိတ်ကုံးမှထည့်သွင်းပြောကြားခဲ့ပါတယ်။နေတရာဦးကလည်း၎င်းအင်းနဲ့ဥပဒေပြင်ဆင်ပြောင်းလဲအစီအစဉ်ရဲ့အတိတ်ကအစပိုင်းကိုအတိပြုဖို့အသင့်ရှိနေပြီဖြစ်တယ်လို့မစ္စတာ26ရကမှတုတ်ပြန်ပြောကြားခဲ့ပါတယ်။ပြင်ဆင်ပြောင်းလဲမှုဥတီကျမ်းအယားတရားရေးဆိုင်ရာယာရုတာဝန်များခန့်အပ်ခြင်းကိုနိုင်ငံရေးထင်ကျုံမှုတွေတိတိကျကျလောက်ဆောင်သွားမှာပါ ကအောက်ချိုရီအာနာဝိုင်၏အနေနဲ့ဘโหတရားယုံကြုပ်တရားသူကြီးများခန့်အပ်ရမှပုံမကျပြည့်နှင့်အခွင့်အာနာကိုအနှင်းခံရမှာဖြစ်ပါသည်